so Samsung ရဲ့Z Flip 5နဲ့ Z Fold 5နဲ့ထွက်တာလည်းအချိန်တစ်ခုကြာပြီဒီတစ်ခေါက်ကတော့ဖုန်းတွေရဲ့ specification တစ်ခုချင်းစီအပေါ်မှာကျွန်တော်တို့အကြိုက်ပေါ်မှာမူတည်ပြီးတော့rating လေးတွေပေးထားတဲ့ပုံစံမျိုးလေးသွားထားတယ်ပေါ့နော်နည်းနည်းလေးပုံစံလေးပြောင်းကြည့်ထားတယ် okay စလိုက်အောင် okay TBH Labs နဲ့ကြိုဆိုပါတယ်ဒီနေ့ရဲ့ Z Flip နဲ့ Z Fold နဲ့နှစ်ခုစလုံးမှာအတိအကျဆုံးတိုးတက်လာတဲ့အပိုင်းကတော့ build quality နဲ့ design လို့ပဲပြောရမှာပေါ့နော် design မိုင်းအနေနဲ့ကတော့ကွာတယ်လို့ပြောလို့မရဘူးတကယ်တမ်းကဒါပေမဲ့သူ့ရဲ့အားနည်းချက်တွေကိုဖြည့်ထားတယ်ပေါ့နော်ဒီ generation 4လောက်ထိကိုအလဲမှာအဟရှိတယ်ဒီ generation 5မှာကျတော့ flip ရော fold ရောနှစ်ခုစလုံးမှာဟာနေတဲ့ gap မရှိတော့ဘဲနဲ့လုံးဝအပိတ်ဖြစ်သွားတယ်ပေါ့နော်ဆိုတော့ phone နှလုံးစလုံးကအရင် generation ထက် 2mm လောက်ပိုပါသွားတယ်သူ့ရဲ့အထူဆုံးနေရာမှာပေါ့အဲ့ဒါကတော်တော်လေးတိတာတယ် flip လို့ပုံစံမျိုးမှာဆိုလို့ရှိရင်ပိုတိတာတယ်ပေါ့နော် compact phone တစ်လုံးအနေနဲ့မှာပိုမိုက်သွားတယ်ပြီးတော့ဂျားတွေကိုဖုံနေသေးတွေဝင်တာမျိုးတွေလည်းကာကွယ်ပြီးသားဖြစ်သွားတာပေါ့နော်ပို့ပြီးတော့လည်း finish product တစ်ခုအနေနဲ့ဖြစ်သွားတယ်လို့ခံစားရတယ်အရင်ကကျတော့အဲ့ဒီ high ရှိနေတဲ့အခါကျတော့အကျန်းထုတ်ထားတဲ့ prototype ပုံစံမျိုးဖြစ်နေတာပေါ့နော်ပြီးတော့ဒီ aluminum frame နေအနောက်က glass ကို Gorilla Glass Victus 2 သုံးထားတာတွေ IP68 water resistant နေနဲ့က build quality ဘိုင်းမှာ complaint တက်စရာနေရတော့မရှိနေတော့ဘူးကင်လိုက်တာနဲ့ solid ဖြစ်တယ် weight balance တွေပါတယ်လေတေချာလုပ်ပေးထားတဲ့ဖုန်းတစ်လုံးဆိုတာသိတာတယ်ပေါ့နော် hinge တွေကလည်းတော်တော်လေး quality ကောင်းတယ်ဒါကတော့အစိုးရတွေကကောင်းပြီးသားအပိုင်းမှာဒါပေမဲ့ကောင်းတယ်ပေါ့နော် angle မျိုးစုံမှာထားပြီးတော့သုံးလို့ရတယ်အဲ့ဒီကောင်ကဒီ Z Flip မှာဆိုလို့ရှိရင်တော်တော်လေးအလုပ်ဖြစ်တယ်ပေါ့နော်နည်းနည်းလေးအားနည်းနေသေးတဲ့အပိုင်းကိုပြောရမယ်ဆိုလို့ရှိရင်ဒီ Flip 5မှာဖုန်းကိုဖွင့်ထားလိုက်တဲ့အချိန်မှာလုံးဝဖြောင်းဖြောင်းတန်တန်180 degree မဖြစ်နေဘူးနည်းနည်းလေးအရှိကိုငိုက်နေတဲ့ပုံစံမျိုးလေးဖြစ်နေနည်းနည်းလေးဒီလိုလေးလောက်ရမယ်အနေထားမျိုးလေးဖြစ်နေတယ်ပေါ့နော်ဆိုတော့အဲ့ဒီဟာကတော့နောက် generation မှာပြောင်းလာမလားအဲ့တော့မပြောတတ်ဘူးရှေ့ကနေဒီတိုင်းကြည့်လိုက်လို့ရှိရင်တော့မသိတာဘူးဒါပေမဲ့ဘေးကနေကြည့်ရင်ကျတော့သွားသိတာတယ်ကျွန်တော်ကတော့ဒီ foldable design တွေက Samsung နဲ့အသားကျပြီးသား Samsung fan တွေလည်းဒါကိုသဘောကျပြီးသားလို့ထင်တယ်ပေါ့နော်ဆိုတော့ build quality နဲ့ design ပိုင်းနဲ့မှာ Z Flip 5 ရော Z Fold 5 ရောကိုကျွန်တော်တို့က rating ကို 4.5 out of 5 အထိကိုပေးခြင်းတယ် display ပိုင်းကကျတော့ဒီနှစ်မင်းသားဖြစ်တဲ့ဒီ Z Flip 5 ကနေစမှာပေါ့နော်ဒီနှစ်ရဲ့ဒီ cover display ပေါ့သူတို့ခေါ်ဒီ flex window ပေါ့နော်အဲ့ကောင်ကအရင်ကလိုမျိုးအချိန်ပြရုံမျိုးတက်အလှပြတဲ့ပုံစံမျိုးမဟုတ်တော့ဘဲနဲ့ functional ဖြစ်လာတယ်3.4 inches display ကြီးကိုထည့်ပြီးသားဖြစ်သွားတယ်ပေါ့နော်အဲ့ဒါကိုကိုယ့်ဘက်ကကိုသုံးညနေဆိုလို့ရှိရင်ဒီ 3.4 inches display မှာပဲရှိသမျှ application အကုန်သုံးလို့ရတယ်ဒါပေမဲ့အဲ့ဒါတော့ဟိုနေနဲ့ထပ်သွင်းဒီနေနဲ့ထပ်သွင်းလောက်ရမယ် building မှာတော့ तू က widget တွေပြတဲ့သဘောမျိုးပေါ့တယုံကိစ္စတွေကဖုန်းကိုဖွင့်လိုက်ပြီးတော့လုပ်စရာမလိုတော့ဘူးဒီ flex window မှာနေမယ်ကိစ္စတော်တော်များများကိုဖြည့်ရှင်းလိုက်လို့ရတယ်ပေါ့နော်အပြင်သွားနေတဲ့အချိန်မှာ notification စစ်တာတို့message တွေကို full quality keyboard နဲ့ reply ပြန်တာတို့ maps ကြည့်လို့ရတာတို့အစုံပဲပေါ့နော်ကျွန်တော်ခုနကပြတဲ့ဒီ launcher တစ်ခုလုံးပေါ့နော်စီးသမျှ application တွေအကုန်လုံးသုံးလို့ရအောင်ကကြတော့ तू က good lock ကနေလောက်ရတာ good lock ကနေမှ multi star ဆိုတဲ့ module ကိုသွင်းပြီးတော့လောက်ရတာခက်တာကမြန်မာနိုင်ငံမှာကအဲ့ဒီကောင်မရှိနေဘူးမြန်မာနိုင်ငံရဲ့Galaxy Store မှာ good lock မရှိနေဘူးဒါပေမဲ့လည်းထုံးစံတိုင်းပဲပေါ့နော်မြန်မာနိုင်ငံ store မှာမရှိလို့ရှိရင်လုံနေကြအတိုင်း US ကို VPN ကြော်ပြီးတော့သွင်းမယ်ဆိုလို့ရှိရင်ကတော့သွင်းလို့ရတယ်ဘာပဲပြောအရင်ကလိုမျိုးဒီ widget တွေနဲ့ပဲ stack ဖြစ်နေတာထက်စားလို့ရှိရင်တော့ဒါလေးကတော့မိုက်လာတယ်ပေါ့နော်ကျန်တဲ့ hardware specification တွေကလည်း cover display အတွက်ရော main display အတွက်ရောလုံလောက်ရှိတယ်အထူးသဖြင့်ဒီ cover display ကိုနေအောင်အောက်မှာကောင်းကောင်းမွန်မွန်မြင်အောင်လို့ peak brightness ကို1200 nits ဝန်းကျင်လောက်ထိရအောင်လုပ်ပေးထားတာကအောက်တော့မှသုံးတဲ့ရည်ရွယ်ချက်နဲ့ကိုက်တယ်ပေါ့နော်အထက်က main display ကလည်း flagship level ပဲ 6.7 inches 1080p panel ကိုမှတော့ LTPO ရတယ်ဆိုတော့1 to 120 Hz Fourier refresh ရတယ်ပေါ့နော် peak brightness ကိုလည်းသူက1950 nits အထိရမယ်လို့ပြောထားတယ်color accurate လည်းဖြစ်တယ် viewing angle တွေလည်းအဆင်ပြေတယ်ဒါမဲ့ display နဲ့ပတ်သက်ပြီးတော့အားမရတဲ့အချက်2ချက်ရှိတယ်အဲ့ဒါကအပြင်ကဒီ flex window က display က 60 Hz ပဲရတာဒီ display သေးလေးမှာ120 Hz ကဘာမှအသုံးမဝင်ဘူးညာပြောလို့ရတယ်ပေါ့နော်ဒါပေမဲ့ cover display က full up တွေသုံးလို့ရတယ်ဆိုတော့ display မှာ60 Hz နဲ့ဖြစ်နေတာကအတွင်းဘက်120 Hz နဲ့သုံးရတဲ့အရာတွေတော်တော်လေးကွာနေတာလေးကိုသတိသွားထားမိတယ်ပေါ့နော်ဆိုတော့နောက်နှစ်တွေမှာ improve လုပ်ချင်လုပ်လို့ရတဲ့အပိုင်းတစ်ခုပေါ့ဒုတိယတစ်ခုကအလဲကခောက်တဲ့နေရာအဲ့ဒီ crease ပေါ့နော်ခောက်ရာက
အရင်နှစ်ကနဲ့ဘာမှမထူးသွားဘူးခောက်ရမပြောက်သွားဘူးပေါ့နော်ကြည့်တာတော့မသိတာဘူးဒါပေမဲ့သုံးမယ်ဆိုလို့ရှိရင်ကြတော့ဒီကောင်အလဲမှာရှိတဲ့အတွက်နည်းနည်းဒီလို scroll တွေပါလို့လို့ရှိရင်လက်မှာလာပြီးတော့တိတာတယ်ပေါ့နော်ဆိုတော့ဒါကတော့ improve လုပ်လို့ရတဲ့အပိုင်းဆိုတော့ flip 5ရဲ့ display ကိုကျွန်တော်တို့4 out of 5ပေးမယ် okay ဆိုတော့ flip အကြောင်းပြီးပြီဆိုတော့4အကြောင်းဆက်မယ်4 5အကြောင်းကိုမဆက်ခင်မှာဟိုတလုံးလုံးကဒီ flip 5မှာ green screen ဖြစ်သွားတဲ့ကိစ္စကိုစိတ်ပူနေကြတဲ့သူတွေရှိကောင်းရှိလိမ့်မယ်ပေါ့နော်အဲ့ဒါကို Samsung ဘက်ကဘယ်လိုတာဝန်ယူထားလဲဆိုတာလေးကိုနည်းနည်းပြောပြမယ်တခုရှိတာကကိုယ့်ရဲ့ unit က official ဝယ်ထားတာဖြစ်ဖို့တော့လိုလိမ့်မယ် official ဝယ်ထားတဲ့ဖုန်းဆိုလို့ရှိရင်ဝယ်ပြီး9ရက်အတွင်းမှာသူက user fault မဟုတ်ဘဲနဲ့ဖုန်းမှာတခုခု error ဖြစ်တယ်ဆိုလို့ရှိရင် Samsung ဘက်ကဖုန်းအသစ်တစ်လုံးနဲ့လဲပေးလိုက်မယ်ပေါ့နော်အဲတတ်မှတ်ထားတာကသူက9ရက်ဆိုပေမဲ့9ရက်ကျော်တော့မှ factory error ဖြစ်ခဲ့မယ်ဆိုလို့ရှိရင်လည်း Samsung Service Center ကနေပြီးတော့စစ်ပြီးတော့အလုံးသစ်လဲပေးမယ်ပေါ့နော်အဲ condition မှာတော့မူတည်တယ်အလုံးသစ်လဲစရာမလိုဘဲနဲ့ screen ပဲလဲဖို့လိုတယ်ဆိုလို့ရှိရင်လည်း screen ပဲလဲပေးလိုက်တာမျိုး battery issue ဖြစ်တာဆိုလို့ရှိရင် battery ပဲလဲပေးလိုက်တာမျိုးအဲ့ဒါမျိုးလဲလိုကောင်းလုပ်လိုက်မယ် factory fault မဟုတ်ဘဲနဲ့ပြုတ်ကျတာတို့ထိခိုက်တာတို့အဲ့ဒီ user fault တစ်ခုခုကြောင့်ပြတ်ထားတဲ့ဟာတွေကိုကြတော့ Samsung ကသူကတစ်နှစ်အတွင်းမှာ Samsung Cabless နဲ့ကာကွယ်ပေးထားတယ်တကယ်လို့ main screen ပေါ့နော်ဒီ main screen ဖြစ်ခဲ့မယ်ဆိုလို့ရှိရင်ကွဲတာပဲဖြစ်ဖြစ်တခုခုပျက်စီးခဲ့မယ်ဆိုလို့ရှိရင်80%တက်တာခွင့်ဒီ cover screen ပျက်စီးမယ်ဆိုလို့ရှိရင်ကြတော့ 100% တက်တာခွင့်ရမယ် free ပေါ့user fault လား factory fault လားဆိုတာကိုသိရဖို့ကြတော့ Samsung Service Center ပဲစစ်ပေးလိမ့်မယ်စစ်လိုက်လို့ဖုန်းရဲ့ condition က user fault အနေနဲ့ပြုတ်ကျထားတာမျိုး body damage ရှိတာမျိုးဆိုလို့ရှိရင် Samsung K Plus က 70% off ရမယ်ကိုက 30% off ပေးရမယ်မရှိဘူး user fault ကြောင့်ဖြစ်တာမဟုတ်ဘူးဆိုလို့ရှိရင်ကတော့ Samsung က factory fault အနေနဲ့ယူဆပြီးတော့သူတို့အစားဆုံးတာဝန်ယူပေးလိမ့်မယ်ပေါ့နော်ပြင်တင်တာပြင်လဲတင်တာလဲပေးလိမ့်မယ်ဒါကလည်းကိုရီဖုန်းမှာမှဒါမျိုးမတော်တဆဖြစ်ခဲ့ရင်ဘယ်လိုဖြစ်မလဲဆိုတာကိုစိတ်ပူနေတဲ့သူတွေအတွက်ကိုကျွန်တော်တို့ Samsung ကိုမေးထားတာလေးကိုပြန်ပြောပြတာ okay ထားပါတော့4.5 ရဲ့ display အကြောင်းဆက်မယ် 4.5 ရဲ့ display က specification အရတော့ပြောင်းလဲသွားတာမျိုးမရှိဘူး4 လုံးကလည်းအတူတူပဲအတွင်းရောအပြင်ရောမှာသူက 120Hz LTPO AMOLED displayဆိုတော့ Flip 5မှာဖြစ်တယ်လို့မျိုးသုံးရတာကွာနေတဲ့ကိစ္စမျိုးမရှိဘူး panel quality ကလည်းတကယ် Samsung flagship level တိုင်းပဲပေါ့နော်လုံးဝကွတ်တယ်ပြီးတော့ခောက်ရာက Flip 5နဲ့ရှင်လိုက်ရင်အဲ့လောက်မသိတာဘူးသုံးရတဲ့အချိန်မှာလည်းခုနကငါပြောသလိုမျိုးလက်နဲ့သွားမထိနေတဲ့အခါကျတော့လွတ်လွတ်ကင်းကင်းဖြစ်နေတဲ့အတွက်ကြောင့်ဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်အပေါ်က plastic protector ကြောင့် reflective ဖြစ်နေတာတခါတလေတော့အနှောက်အယှက်ဖြစ်တယ်ဒါပေမဲ့ flagship အကုန်လုံးနဲ့ရှင်လို့ရတယ်အားနည်းချက်လို့ပြောစရာမရှိတဲ့ဒီကောင်းရဲ့ display ကိုကြတော့ 4.5 out of 5 ပေးခြင်းတယ် speaker မှာတော့ flip ရော 4 ရောနှစ်ခုစလုံးမှာ stereo speaker တွေပဲအတန်ကလည်းနှစ်ခုစလုံးမှာတော်တော်လေးကျယ်တဲ့အထဲမှာပါတယ်ဒါပေမဲ့ 4.5 ကတော့ပိုကောင်းတာပေါ့နော်သူအတန်ပိုကျယ်တယ်အတန် quality လည်းမိုက်တယ် vocal တွေကတော်တော်လေး clear ဖြစ်တယ် separation လည်းကောင်းတယ် bass လည်းရှိတဲ့လောက်ရှိတယ်ဆိုတော့ဒါလည်းသဘောကျတယ်ပေါ့နော်ဒါပေမဲ့လုံးဝ perfect ဖြစ်နေတယ်လို့တော့မခံစားရဘူးဒီတက်ပိုကောင်းအောင်လုပ်ပေးလို့ရသေးတယ်ဆိုတော့အဲ့ဒါကိုတော့4 out of 5ပဲ performance နဲ့ software experience အပိုင်း performance ကတော့ရှင်းတယ်နှစ်ခုစလုံးက Snapdragon 8 Gen 2 for Galaxy သုံးထားတာဆိုတော့လက်ရှိမှာအကောင်းဆုံး Android SoC ပဲတာမန်ပိုင်းနဲ့ပြောရမယ် game တချို့ဆော့ကြည့်တဲ့အချိန်နဲ့ stress test ဆန်းတဲ့အချိန်မှာခက်နွင်းဖြစ်လာတာမျိုးရှိတယ်game ဆော့ပြတာများတယ်ဆိုရင်တော့ဒီ4ကပိုအဆင်ပြေလိမ့်မယ်သူက sustain performance မှာအများကြီးပိုကောင်းတယ် game တခြားဆော့လို့လည်းအဆင်ပြေတယ်ပြီးတော့ screen လည်းကြီးရတဲ့အတွက်ပို့ပြီးတော့လည်းအားရတယ်ပေါ့နော် flip မှာကျတော့သူ့ရဲ့ဒီ form factor နဲ့ဒီ performance နဲ့ကိုသူတို့အကြာကြီးမထိန်းထားနိုင်ဘူးပေါ့ဆိုတော့တကယ်လက်တွေ့သုံးရတဲ့ user experience နဲ့ software ဘိုင်းနဲ့မှာဘယ်လိုနေမလဲ day to day app တွေအဝင်အထွက်တွေပါညာအဲ့လိုအကြာကြီး performance ကိုထိန်းထားရတာမျိုးမဟုတ်ဘဲနဲ့ဖြတ်ခနဲသုံးရတဲ့ဟာတွေမှာတော့လုံလောက်တယ်ဒါပေမဲ့ game ဆော့ဖို့တော့အားမပေးဘူး game ဆော့လို့ကောင်းတဲ့ device တော့မဟုတ် okay ဆိုတော့ user experience နဲ့ software ဘိုင်းတွေကိုဆက်ပြောမယ်ပေါ့နော် Android 13 base One UI 5.1.1 ကဒီ Android UI နေထဲမှာဒီကောင်တော်တော်လေး polish ဖြစ်တယ် feature စုံတဲ့အပြင် stable အဖြစ်ဆုံး UI လို့ပြောလို့ရတယ် mature အဖြစ်ဆုံး UI ပေါ့နော်ပြီးတော့ foldable စီအတူကသီးသန့် feature set လေးတွေထည့်ပေးထားတယ်ဥပမာ flip 5 ရဲ့ cover screen မှာထားထားတဲ့widget လေးတွေတို့ main camera ကိုသုံးပြီးတော့ cover display ကနေ selfie ရိုက်လို့ရတာတို့ flex phone လိုမျိုး app ကိုအပေါ်အောက်ခွဲလိုက်တာမျိုးတို့ camera ကိုထောင်ထားပြီးတော့ရိုက်လို့ရအောင်လုပ်ပေးထားတာမျိုးတို့အောက်ပိုင်းကို trackpad အနေနဲ့သုံးလို့ရတာမျိုးတို့ပါတော့ပေါ့နော်ဆိုတော့ 4.5 မှာလည်းအဲ့လိုမျိုးပဲတခြားဖုန်းတွေမှာမရနိုင်တဲ့ဒီ dual split ကိုမှ horizontal split ရှင်လား vertical split ရှင်လားခွဲလို့ရတယ် app ၄ခုလောက်ထိကိုတစ်ပြိုင်တည်း multitask အတွက် display ပေါ်တင်ထားလို့ရတယ်
အဲ့ဒါလေးကမိုက်တယ် multitask အတွက်ကိုယ်တိုင်လုပ်ထားတဲ့ setting တွေကိုလည်း shortcut ထားလို့ရတယ် flex mode ကလည်း hinge ကိုအခုလိုမျိုးထားလိုက်ပြီဆိုလို့ရှိရင် content ကိုအပေါ်မှာပြပေးပြီးတော့ control တွေကိုအောက်မှာပြပေးတာမျိုးလုပ်လို့ရတယ်အဲ့ဒါကတခြားဖုန်းတွေနဲ့မတူတဲ့ဒီ foldable သုံးနေတာပါလားဆိုတော့ special feeling ကိုရစေတယ်ပေါ့နော် S Pen support လေးရတဲ့အခါကျတော့ဒီ note taking ဆိုလို့ရှိရင်လည်းဒီ display နဲ့ကမိုက်တယ် 4.5 မှာပါတဲ့ဒီ Samsung desk ကလည်းအခုတော်တော်လေးမိုက်နေပြီ Flip 5 မှာတော့ desk mode မပါဘူးပါဖို့လည်းမလိုပါဘူးပြောရရင်တော့ကျွန်တော်ကတော့ဒီ Samsung ရဲ့ One UI ကို overall ကြိုက်တယ်ဆိုတော့ software and performance ကို rating ကို 4 out of 5 ပေးထားမယ်ကင်မရာကတော့ဒီနဲ့ foldable စီမှာတိတ်အားမရတဲ့အထဲမှာပါတယ်အားမရဘူးဆိုတာကင်မရာ quality ကိုပြောတာမဟုတ်ဘူး improvement အပိုင်းမှာပြောတာ hardware improvement ဘာမှမလုပ်ထားဘူးအရင်နှစ်ကကင်မရာတွေပဲပြန်သုံးထားတယ်ပေါ့နော်ပြီးတော့ 4.5 မှာနည်းနည်းပိုကောင်းတယ်လို့ထင်ထားတဲ့ under display selfie camera quality ကလည်းအရင်နှစ်တုန်းကအတိုင်းပဲပေါ့နော် main camera သုံးပြီးတော့ selfie ရိုက်တဲ့ experience ကိုflip 4 တော့ငါထက်တော့အများကြီးပိုကောင်းသွားစေတယ်ပေါ့နော်အဲ့ဒါတော့ကောင်းလာတယ်ပြောရမယ်ရှေ့က flex window က preview အပြည့်မြင်ရတာတိုးတက်တာတွေမတိုးတက်လာတာတွေဖယ်ထားပြီးတော့ camera quality ကြီးပဲခွဲကြည့်မယ်ဆိုလို့ရှိရင်တော့အပြည့်ပြောစရာအရင်ကြီးတော့မရှိဘူး 4.5 ရဲ့ camera quality နဲ့ setup နဲ့က flagship level ပဲS23 Ultra ကိုတဆင့်လျှော့လိုက်ပေါ့အဲ့လောက်တော့ရှိတယ် flagship level လို့တော့ပြောလို့မရအောင် premium level ပေါ့လုံးဝ flagship level တော့မရောက်ဘူး main camera ultra wide tele သုံးခုစလုံးရဲ့ color တွေက consistent ဖြစ်တယ်ဒီတွေအများကြီးပါတယ် dynamic range ကောင်းတယ် color တွေကအပြင်ထက်နည်းနည်းပိုဆိုတယ်နည်းနည်းလေး over expose back ကိုရောက်တယ်ပေါ့နော်နည်းနည်းပိုလင်းတယ်ဒါပေမဲ့ neutral ဖြစ်တဲ့လောက်တော့လည်းဖြစ်ပါတယ်မဆိုးပါဘူးဆိုတော့လက်ရှိတခြား flagship တွေနဲ့ရှင်နိုင်သေးတဲ့ 4.5 ရဲ့ camera quality ကို 4.5 out of 5 ပေးမယ် flip 5 ကကျတော့ 4.5 လောက်မကောင်း flip 5 ရဲ့ main sensor က Galaxy S20 တုန်းကသုံးခဲ့တဲ့ Samsung S5K 2LD ဆိုရဲ12 megapixel ကိုပဲသုံးထားတာဆိုတော့ hardware အရာကတိတ်ပြီးတော့ impressive ဖြစ်စရာမကောင်းတော့ဘူးဒါပေမဲ့ photo quality ကတော့ premium level တခုမှတော့ရှိတုံးမဲပေါ့နော်တခြား flip phone တွေနဲ့ရှင်လိုက်မယ်ဆိုလို့ရှိရင်လည်းကျွန်တော်အမြင်မှာကတော့Z Flip 5 ရဲ့ photo quality ကနည်းနည်းပိုကောင်းနေတော့မယ်လို့ထင်တယ်ကြည့်ရတာကတော့ဒီ Snapdragon 8 Gen 2 ရဲ့ processing ဘိုင်းကကောင်းကောင်းကြီးအလုပ်လုပ်ပုံရတယ် ultra wide ကလည်းသူ sharp ဖြစ်တဲ့လောက်ဖြစ်တယ် dynamic range ကောင်းကောင်းနဲ့ color consistent ဖြစ်တဲ့ပုံတွေရတယ်ဆိုတော့ Z Flip 5 ရဲ့ camera ကို 4 out of 5 ပေးမယ်နောက်ဆုံးအနေနဲ့ကတော့ battery life နဲ့ charging speed battery capacity နဲ့မှာ Z Flip 5 မှာ 3900 mAh ပါတယ်4000တော့မပြည့်ဘူးဒါပေမဲ့ကျွန်တော်ထင်တဲ့ထက်ဒီကောင်နည်းနည်းလေးပိုပြီး battery ခံတယ်ကျွန်တော်အခု daily သုံးနေတဲ့ iPhone 14 Pro ထက်နည်းနည်းလေးပိုကောင်းတယ်ထူးဆန်းတယ်ပဲပြောရမှာပေါ့နော်အဲ့လောက်ခံမယ်လို့အမျှော်လင့်ထားဘူး Snapdragon 8 Gen 2 ရဲ့ power efficiency ကတော်တော်ကောင်းတယ်ကျွန်တော်ခံစားမိတာတော့ဒီ Z Flip 5 က Z Fold 5 တုန်းကထက်အနည်းဆုံးတနားရီခွဲလောက်တော့ပိုကောင်းလာတယ်ပေါ့နော်အနည်းဆုံး screen time တနားရီခွဲလောက်ပိုရတယ် Z Flip 5 ရဲ့ capacity ကတခြားသောဒီ Oppo Find N2 တို့ဘာတို့ Vivo X Flip တို့အဲ့ဒီကောင်တွေရဲ့4300တို့4400 mAh တို့ထက်တိတိတတ်တာပိုနေတယ်ဒါပေမဲ့ daily သုံးရတာမှာတရက်တော့ကောင်းကောင်းသုံးလို့ရတယ်ဆိုတော့4 out of 5ပေးခြင်းတယ်ပေါ့နော်4.5 မှာကဒီကောင် standby မှာ idle drain နဲ့ရှိရလို့ခံစားရတယ် software နဲ့ fix လိုက်မယ်ဆိုလို့ရှိရင်တော့ battery life ပိုကောင်းလာနိုင်တယ်အခုကတော့ Z44 တုန်းက battery နဲ့အတူတူလောက်ပဲဆိုတော့ Z45 မှာကျတော့ကိုက cover display သုံးတာလား main display သုံးတာလားဘယ်ဟာအသုံးများတာလဲပေါ်မှာမူတည်ပြီးတော့ brightness ဘယ်လောက်ထားတာလဲဘာညာလဲပေါ်မှာမူတည်ပြီးတော့ battery life ကကွာခြားချက်ရှိတယ်ဆိုတော့ပြောရတော့ခက်တယ်ကျွန်တော်တို့စမ်းသုံးကြည့်တဲ့အချိန်မှာတော့မနေ့ကနေညအထိကို display နှစ်မျိုးစလုံးနဲ့ဟိုဘက်မှာသုံးလိုက်ဒီဘက်မှာသုံးလိုက်ပါနော် mixed usage ပေါ့အဲ့လောက်ကိုမှ screen on time 8နာရီလောက်သုံးတာမှာ 20% လောက်တော့ကျန်နေတော့မယ်ဆိုတော့တရက်သုံးမှုကတော့ easy ရပါတယ်တခြားသော foldable တွေနဲ့ရှင်လိုက်မယ်ဆိုလို့ရှိရင်လည်း battery capacity ကအရင်ကြီးတော့မနည်းနေဘူးပေါ့နော် 4.5 ရဲ့ battery rating ကိုလည်း4 out of 5ပဲပေးမယ် charging speed ကတော့ Samsung ရဲ့အားသာတဲ့အပိုင်းမဟုတ်ဘူး 4.5 ရော Flip 5 ရောရဲ့25 watt ဆိုတာကတရုတ်ဖုန်းတွေနဲ့ရှင်လိုက်ရင်ဒီခေတ်မှာတော်တော်လေးနည်းနေပြီ0 to 100 သွင်းဖို့ကို Flip 5 မှာတနာရီနဲ့မိနစ်20လောက်ကြာတယ် 4.5 မှာကတနာရီနဲ့25မိနစ်ကြာဆိုတော့တခြားသော Find and Do Flip တို့ Vivo X Flip တို့အဲ့လိုဖုန်းတွေမှာပါတယ်44 watt fast charging တွေလောက်မမြန်ဘူးဒီ Z45 မှာလည်း Find and Do Fold တို့Huawei Mate X3 တို့အဲ့ဒီကောင်တွေရဲ့66 watt charging တွေနဲ့လည်းရှင်လို့မရဘူးဆိုတော့ charging speed ကတော့3 out of 5ပဲအဆုံးသတ်အနေနဲ့ပြောလို့ရှိရင် overall မှာ Z45 က4 out of 5ရမယ် Z Flip 5ကိုလည်း4 out of 5လောက်ပဲပေးလို့ရတယ်ပေါ့နော်ဆိုတော့မြန်မာနိုင်ငံရဲ့အခြေအနေအရလဲတခြားသော foldable တွေကိုဒီမှာကောင်းကောင်းဝယ်လို့မရတာရယ်ဝယ်ရတာအလောက်မလွယ်ဘူးဆိုတဲ့အနေအထားတစ်ခုမှာ official လည်းဝယ်လို့မရဘူးပေါ့နော်ဆိုတော့ရွေးချယ်စရာတော့အများကြီးမရှိဘူးဒီကောင်ကတခုတည်းသောအကောင်းဆုံးရွေးချယ်စရာလို့ပြောလို့ရတယ်ဆိုတော့ foldable တွေကဘလောက်အကျန်းခံလာတယ်ပဲပြောပုံမှန်ဖုန်းတွေလောက်ကတော့စိတ်မချရဘူးဆိုတော့ warranty ကအရေးကြီးတယ်
အဲ့ဒါတွေကိုထည့်တွက်လိုက်မယ်ဆိုလို့ရှိရင်အကောင်နဲ့တော့ဆရာကြီးပေါ့ဆိုတော့ခင်ဗျားတို့ရောဒီကျွန်တော်ပေးထားတဲ့အမှတ်စင်းရင်းတွေကိုဘယ်လိုသဘောရလဲသဘောတူလားသဘောမတူတဲ့အပိုင်းတွေရှိလားခင်ဗျားတို့သာဆိုလို့ရှိရင်ရော rating တွေကိုဘယ်လောက်တွေပေးပြလိုက်မယ်လို့ထင်လဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိခုံသွားလို့ရပါတယ် okay နောက်နေ့မှတွေ့တော့